ဟုတ်အားလုံးပဲမနာပါဗျာအာကျွန်တော်တို့ညီကိုလေးရင်းစက်နေကြဖြစ်တဲ့ဒီနေ့ရှားရှားကိုမတ်များပေါ့အဲဒီနေ့တော့ညီဘာလေးရင်းရှားကိုမတ်တွေဘာလေးရှိမလဲရင်းရှားကိုမတ်တွေနေတိုင်းမရှိနေတိုင်းမရှိတော့စီစဉ်ကိုလည်းဒီစီစဉ်ကိုလည်းသူကအာသဘောကျတယ်ပေါ့နော်ပြီးတော့ကျွန်တော်ရဲ့ရည်ရွယ်ချက်ကပြည်သူတွေနဲ့ပို့ပြီးတော့ပြည်သူမှုရှိအောင်ပြီးရင်ပြည်သူတွေသိချင်တဲ့ဟာမျိုးဆိုလည်းမကွဲပြားတဲ့ဟာမျိုးဆိုလည်းပို့ပြီးတည်သွားအောင်ဆက်တဲ့လည်းပတ်သက်တဲ့ဟာတွေဆိုလည်းပို့ပြီးပူးတွားရသွားအောင်ဆိုပြီးကျွန်တော်ကတော့ကြတယ်ဒါလေးကအဆင်ပြေတယ်အဲပြီးရင်သဘောကျကြတယ်ပြောပါမယ်နော်အဲ့တော့ကျွန်တော်တို့ဒီနေ့အပုတ်လုပ်ပေးမှာဆိုပြောကြရလက်ရှိတယ်ပေါ့နော်အဲ့ဒါတော့အတိအကျပါလားနော်ကျွန်တော်လည်းတနေ့ကျတော့များများပြဆက်ပြနေတာလုပ်မယ်ပေါ့နော်အခုဒီဘက်ထေရှားကွန်ရက်များမှာပါတယ်မိကွန်တွေကဒါအချို့ဟာတွေကတော့တကယ်ကိုကျွန်တော်ပြောလိုက်အရင်ကြီးပါနော်တကယ်ကိုကောင်းတယ်ဆိုတော့ကြည့်ရအဲ့တော့အကောင်းဆုံးမိကွန်တွေကျွန်တော်ထုတ်ထားတယ်အဲပထမတစ်ခုကတော့ကျွန်တော်ညောင်ခင်ရရမှာဖြစ်တဲ့ဒီဖြစ်စဉ်ပေါ့လေနော်ဒီကျွန်တော် PDF ဒါဒီအကောင့်တစ်ယောက်ကိုဒီဆက်ဆက်လုပ်တဲ့ခါနဲ့ပြသက်ပြီးတော့အခုတင်တဲ့ဒီတားထောင်လို့ရဲ့ဒါဖြစ်စဉ်နဲ့ပတ်သက်ပြီးဘယ်လိုမြင်လဲဘုံအနေနဲ့ဆိုဘယ်လိုမြင်လဲပြီးရင်တကယ်လို့ဒါအဲ့လိုမျိုးလုပ်ခဲ့တဲ့သူတွေကိုတရားစီရင်ခွင့်ရမယ်ဆိုရင်ဘယ်လိုစီရင်အမိန့်ချချင်လဲဆိုပြီးတော့အဲ့လိုမျိုးရဲရဲဆက်ဆက်လုပ်တဲ့ဟာပေါ့နော်အဲ့တော့ဟိုဆိုတော့မဆိုတော့ဟိုအဲ့ဒီဟာနဲ့ပတ်သက်လို့ကြည့်ရရင်လူဆန်တော်တို့ရဲ့ပေါ့နော်ဒါတော့တို့ကတော့လူဆန်တော်တို့ရဲ့ကိုတို့ကတော့ပြတ်ပြတ်သားသားလုတ်ပြသွားခဲ့တာပေါ့နော်လုတ်ပြသွားခဲ့တာကိုတွေ့ရတယ်တွေ့ရပြီးတော့မှဒီသူတို့နဲ့ပတ်သက်ပြီးတော့မှတရားစီရင်ဝင်ရမယ်ဆိုရှင်ဘလို့တရားစီရင်မလို့တရားစီရင်တာကလည်းဟိုအမျိုးမျိုးရှိတာပေါ့အမျိုးမျိုးရှိရယ်ဒေသနာအမိန့်နဲ့လုတ်မှလာဒါမှမဟုတ်လို့ရှင်လည်းတကယ်သူစီးတဲ့ပုံနဲ့နိုင်ငံတော်ပြဌာန်းထားတဲ့ဥပဒေနဲ့လုတ်မှလာပေါ့နော်ဒေသနာအမိန့်ဆိုတော့ဒါကိုရာဥပဒေလိုပဲပြောမှာပဲမျိုးလုံးလုံးနဲ့မျိုးလုံးလုံးပဲလက်တစ်ချောင်းနဲ့လက်တစ်ချောင်းပဲဟုတ်တယ်ပေါ့သူတို့မီရှိုခံလို့ဒီဟွာကိုလည်းပြန်ပြီးတော့မှဟုတ်တယ်ဒီလုံးတဲ့တေခံကိုလည်းပြန်ပြီးမီရှိုသိရင်ချွတ်အောင်ပေါ့နော်ဒါကိုရာဥပဒေအရကြည့်လို့ရှိရင်တော့ဒါပေမဲ့ဟိုတကယ်နိုင်ငံတော်ပြဌာန်းထားတဲ့ဥပဒေအရဆိုရင်တော့ဒီလိုမျိုးတွေတော့မပါဘူးပေါ့နော်မပါဘဲနဲ့သူတို့ကတော့တည်တံတော့ဘာလို့အဲ့လိုမျိုးတသက်တချုံတော့ဘာလို့ဒီလိုမျိုးပဲဖြစ်လာနေတာပေါ့ဒါတော့ဟိုတရားစီရင်မဲ့လူကြီးအပေါ်မှာလည်းအမူတည်ရလို့ပဲပြောချင်တာပေါ့နော်ကိုရီလက်နဲ့ဒီချင်းကိုရီလက်နဲ့သူတို့ရောက်လာရင်တော့ပြောမအောင်ဘာပြောအောင်မလဲတို့မှာပြည့်ကိုပြည့်မြစ်တော့နေတယ်အဲ့လိုဟုတ်ဟိုဟာပြီးတော့ဒါဒီဥစ္စာကလည်းဒါသူတို့ကစိတ်ကိုတမင်ဆော့ဆော့ပြီးလိုက်တဲ့ဖြစ်တယ်ပေါ့နော်ဖြစ်တယ်ပြီးတော့အဲ့လိုမျိုးတွေထောက်ပြီးလိုက်တဲ့ခါကျရင်ဒါပြည်သူကသူတို့ကအနေနဲ့ကျွန်တော်ပြောတဲ့အဖွဲတွေကသူကအကြမ်းဖက်အဖွဲဆိုပြီးတော့သူကအနေနဲ့ပုံသွင်းနေတယ်ပုံသွင်းနေတော့ဒီအမျိုးတွေမှာသိစုလာပြီးတော့ကျွန်တော်တို့တွေသူတို့လိုမျိုးပြန်လုပ်ကြတဲ့အခါသူတို့ကတေချာပေါက်ဒီဖွဲ့ကိုဂျမ်ပတ်ဆိုပြီးတော့လုပ်မယ်ပေါ့နော်လုပ်မယ်ဆိုတော့ဒါကျွန်တော်အဒီဥစ္စာကိုနှစ်မျိုးပြောချင်နှစ်မျိုးပြောချင်သူတို့ကိုယ်ပိုင်အမြင်ကိုယ်ပိုင်တယောက်တည်းအမြင်ရဆိုရင်ဒါကျွန်တော်ကတော့လက်ခံနိုင်ကြတာမရှိဘူးဟိုကျွန်တော်တို့လည်းစစ်သားဖြစ်ခဲ့ပြီဒါပေမဲ့ကိုယ်နဲ့ရင်ဆိုင်ရတဲ့သူဒီလိုမျိုးရဲရဲဆက်ဆက်လုပ်ဖို့တော့တခါမှမရဘူးပေါ့နော်လုပ်တစ်ချက်တည်းလုပ်လို့လက်ဘာမှမခံစားရစီရှိဘူးဒါပေမဲ့အခုကတမင်ကိုခံစားရစီခြင်းနဲ့ရည်ရွယ်ချက်နဲ့ဒီလိုလုပ်တယ်ပြီးရင်တိတ်တယောက်ထွက်ပြီးတော့ဒီဥစ္စာကိုကြည်ခိုင်းတယ်ပေါ့နော်ကြည်ခိုင်းတယ်ဒါလည်းဒါကအရင်ယုံမှလားဗျာဒီကတမင်ကိုရည်ရွယ်ချက်ရှိရှိယုံမှလားဆိုတော့ကျွန်တော်ကအဲကျင့်တတ်နိုင်ကြမှာဖြစ်ပြီအဲ့တော့ကိုတကူတဲ့အမြင်ရဆိုလို့ကတော့ကျွန်တော်လက်ထဲရောက်လာကြည့်ဟိုကျွန်တော်ထုတ်ပြန်တဲ့ခါမှာတော့ကျွန်တော်ပြောတာဟိုလမ်းသွားရတဲ့ခလုံးတိုက်လို့တက်ထွက်သွားတယ်လို့ပြန်ဟုတ်လားတမင်ဆိုင်နဲ့တမင်ဒီပြင်းကျင်းမှတနပြင်းလူလို့ပါလေအဲ့လိုမျိုးဟုတ်တယ်အများကြီးပြောလို့ရတဲ့နည်းလမ်းညအများကြီးအများကြီးရှိတယ်ဟုတ်တယ်ပြီးရင်ကျွန်တော်ဆိုရင်တော့ဟာတက်တည်မယူဘာမလို့အဲ့လိုမျိုးပေါ့နော်ဒါကကျွန်တော်ရဲ့တုံ့ပြန်အမြင်ပါဒါပေမဲ့လည်းတစ်ခါကပြန်ကြည့်မယ်ဆိုတော့ကြာတယ်ဒီလိုမျိုးဒါလုတ်ခဲ့တဲ့သူတွေကိုကျွန်တော်လက်ထဲရောက်ပြီဆိုတဲ့အခါမှာဒီကောင်းနေထပ်ပို့ပြီးတော့ရက်ဆက်ရုံပါတဲ့သူတို့ထပ်ပို့ကြည့်တဲ့ဒါသူတို့ရဲ့ခေါင်းဆောင်တွေကိုဒါပို့ပြီးတော့ဖြစ်ပေးနိုင်ဖို့တရားစီရင်နိုင်ဖို့အတွက်ဒီကောင်းတွေလုံးချရအောင်ပေါ့နော်လုံးချရမယ်ဆိုတော့ဒီခုထွက်လာဗီဒီယိုခုထွက်လာကျွန်တော်အရင်ဟုတ်ပါဘူးတော့စိတ်တိုင်းကြောက်သူတို့အပြစ်ပြောရတာမဟုတ်ဘူးကို့အနေနဲ့စိတ်တိုင်းကြောက်ဒီလိုမျိုးလုပ်နေသူဖမ်းမိပဲတည်ပဲတည်ဖမ်းမိတဲ့အခါမှာသူကဒါထိတော့ကတ်ထားတယ်ပေါ့နော်အဲ့ဒါလည်းပြောအောင်သူကဖမ်းမိရဲ့အချိန်မှာပါလဲဆိုတော့ခေါင်းရင်းနဲ့ခေါင်းရင်းနဲ့သူကအဲ့လိုဝိလစ်စလစ်ကြီးပေါ့ဗျာဘာမှမပေါ့အများကြီးခံနေဆိုတော့အဲ့လိုစစ်စေးတဲ့သူကလည်းအဲ့လိုပေါ့ဟိုစစ်စေးရရှက်တာပေါ့လေနော်ရှက်တာအဲ့လိုမျိုးနောက်ဆုံးသူ့ကိုခြေနှောင်ကြီးပတ်ပြီးစေးတယ်ခြေနှောင်ကြီးပတ်ပြီးစေးတယ်အဲ့စစ်တဲ့အချိန်မှာအဲ့လိုသူက
အဲချိုးရတော့ဘလောက်နေလဲဆိုတော့ဘာလို့လဲအဲ့လိုပါမလို့ဒီဒီတို့ PDF တွေကအဲလိုမျိုးရက်ဆက်ရုပ်ပါတဲ့သူတွေမဟုတ်ဘူးပေါ့နော်အဲအဲ့တော့ဗာတာကြီးပဲလိုက်ခဲ့အဲ့လိုတော့ပြောတာပေါ့နော်အဲ့တော့မေးတဲ့အချိန်မှာမေးဖို့ရတဲ့အချိန်မှာတော့ဗာမေးထားတယ်ဆိုဒါကတော့ထားပါဒါဒီဗိုင်းစထုတ်ပြန်တာမဟုတ်လို့လည်းဖြစ်မှာပေါ့နော်ဒါပေမဲ့ကျွန်တော်စိတ်တိုင်းမကြထုတ်ကုန်ထုတ်စီတယ်ထုတ်မယ်ဆိုရင်အိုက်ဖုန်းထဲမှာထုတ်တယ်သူမေးထားတာလို့ပေါ့ညို့ကိုဒါဒေါ်လေးတက်ဖွဲ့တွေကဘလို့ကျွေးလဲဘလို့လို့ထားတယ်အကောင်းဟိုထားပါတယ်စာကြီးတမင်းအကောင်းမှုအပေါ်လေးတွားလာစာအစီအပြောင်းထားတယ်ပေါ့နော်နေဆက်တာထိုးနဲ့ရိုက်နေတာတွေမရှိဘူးဆိုပြီးပြောတယ်ပေါ့နော်ကျွန်တော်ဆိုရင်အဲ့မိကုန်းနေမေးပါဘူးကျွန်တော်ဆိုရင်မေးပါဒီလောက်ခဲ့လားလောက်ခဲ့ဘလို့လောက်ခဲ့ဘလို့ခိုင်းခဲ့လဲကျွန်တော်လဲနေနေချင်းမေးပါပြီးရင်ဒီဟာအမိတ်ပေးရဘယ်သူတွေပေးတယ်လဲဒီလိုမျိုးလောက်တဲ့ထဲမှာဘယ်သူတွေပါတယ်လဲဘယ်တက်ကဘူးပါတယ်လဲဘယ်ပြည်သူစစ်ကဘယ်ကောင်ပါတယ်လဲဒီလိုပုံစံမျိုးတွေနေကျွန်တော်တက်တည်တဲ့အချက်လက်တွေပြပြည်သူတိအောင်ချပြခိုင်းပါခုနလိုမျိုးဟုတ်ပါပြီအကောင်းမွန်ထားပါတယ်လို့ဘာလို့ညာလို့ပြောတာကျွန်တော်မကြည့်ချင်တော့အဲ့လိုပြောတော့အဲ့ကြောင့်ဒါတကူတဲ့အမြင်ရတယ်ကျွန်တော်လှုပ်ရှင်တာရအဲ့လိုပေါ့ပြီးရင်စစ်ကြောရေးဆိုကိုယ်တိုင်တော့လှုပ်ရှင်တာပေါ့နော်အဲ့လိုဘာမှပြန်မေးခွင့်မရှိဘူးအကုန်လုံးအဲ့ပုံစံတိုင်းသွားလို့ရအောင်လှုပ်လို့ရတယ်ဗျာသူတို့လှုပ်ခဲ့တဲ့ခါတက်တည်ကြီးပဲထွက်အောင်လှုပ်ရှင်တာပေါ့နော်ဒါပေမဲ့လည်းခုနပြောလို့တရားစီရင်မလဲဆိုတဲ့ခါကျရင်တော့ကျွန်တော်ကတရားသဖြင့်စီရင်သူလှုပ်ခဲ့တဲ့လှုပ်ရက်နဲ့ထိုက်တန်တဲ့တရားစီရင်မှုကိုပြောပေးရမယ်ဆိုရင်အဲခုနကသူ့ကိုခုနကရဲစက်စက်မလှုပ်ရခဲ့တယ်ပေါ့နော်သူတက်ပို့ပြီးကြီးရဲ့ကောင်းတွေကိုပြောတွေဖော်ထုတ်နိုင်ဖို့ကျိုးစဉ်တင်နိုင်ဖို့အတွက်ကိုသူတို့တွေကိုတုံးချရအောင်ပေါ့နော်အဲ့တော့ကျွန်တော်ကနှစ်မျိုးပေါ့နော်ဥပွေရဆိုလို့တော့ဘာမှပြောပြနေတဲ့အရင်ညတော့ပြောတော့အဲ့လိုမျိုးနောက်တစ်ခုကကျွန်တော်ကစစ်တပ်ကဝိဇ္ဇာလုပ်ငန်းတွေမှာအကျိုးတူပူပေါင်းလှုပ်ဆောင်တာတွေကြုံဘူးလားပေါ့နော်အဲ့ဒါတွေကြုံဘူးလေဆိုရင်ပြောပြပေးပါဒါမှမဟုတ်လည်းသိတဲ့တွေကိုဒါကြောက်ရရှိတယ်ပို့လို့ပေးပါစစ်တပ်ကဝိဇ္ဇာတွေပေါ့အကုန်လုံးဒီမြန်မာနိုင်ငံမှာရှိသမျှဒီမကောင်းမှုစီးပွားရေးတွေအားလုံးကိုစစ်တပ်ကလူကြီးတော်တော်များများကပုံမှန်ပတ်သက်မှုရှိတယ်ခရီးဆိုလို့ရှိရင်လည်းရှယ်ယာဝင်ပြီးတော့မှဟုတ်လားဟိုကတတိနာမည်နဲ့တတိနာမည်ခံခိုင်းတယောက်အရသာတယောက်ကိုတတိနာမည်ခံခိုင်းကြပြီးတော့မှရှယ်ယာဝင်ပြီးတော့နောက်ွယ်လက်မကြီးလုပ်တဲ့ဟာပြီးမူရင်းစေဝါဆိုလို့ရှိရင်ဒီပဲနောက်ွယ်လက်မကြီးတချို့ပိုင်ရှင်ပဲဒီရမိတဲ့တော့ဘာလို့ဆိုတဲ့ဟာတွေကအပိုသူကကားကြီးထားပြီးတော့မှဒီရန်ကုန်မှာကျိုးရှင်ကိုတင်နိုင်နေလာပြီးတခါမိတယ်လေမိတဲ့ဟာကိုသူကကားသမားကားကြီးထားပြီးတော့မှဆင်းကြီးထွက်ပြေးသွားတယ်ဆိုတော့နောက်ကလိုက်ဖက်နေရဲအဲ့ဆင်းကြီးထွက်ပြေးတဲ့ကောင်ကမိအောင်မလိုက်နိုင်ဘူးလားเนาะလိုက်နိုင်တော့ပြီးလို့ရှိရင်ဒီကားဒီလိုင်းရင်ကသူလိုင်းရင်လုံးလို့ရှိရင်သူလက်စာပါပြီးသားလေဒီလိုင်းတွေကဘလူပိုင်နာလဲပေါ့နော်ဒီကဘလူပိုင်နာလဲလိုက်လို့ရတခိုင်းလိုက်လို့ရအဲ့ပိုင်ရှင်သွားပြီးခမင်းဒါအုံနာဖြစ်သွားပြီပုံမှန် driver ကဘယ်သူလဲခမင်းကားကိုမောင်းခိုင်းနေတာလဲဘယ်ကောင်လဲဖော်ဟုတ်တယ်မလားသူကမနေ့ဆိုရင်ကားလာယူမှာပဲလေဟုတ်တယ်မလားလာယူမှာပဲအဲ့တော့သူလိမ့်စားတော့ driver လိမ့်စားတော့အုံနာတိကိုတိရအဲ့ဒါပဲဒီဟို driver မိပြီဆိုတဲ့ခါကျရင် DBC ကဘလူတင်ခိုင်းနေဗမာသွားတင်လာတယ်ဒါတို့လုံးရှင်တော့လုံးလို့ရတဲ့ခါကျရင်အများကြီးရှိအောင်ရရှိအဲ့တော့ဒီကနေ့ကသူကလူကြီးပိုင်းနေပုံဝင်ပတ်သက်နေတဲ့အခါကျတော့ဟုတ်ပိုင်ရှင်မဲဆိုပြီးတော့မှလုံးလိုက်တာအဲ့တော့စစ်တပ်ကမွေးစွားနဲ့ပတ်သက်တာရှိလားဆိုတော့မွေးစွားတယ်မဟုတ်ဘူးဖာဖို့ဖဲပုံဟုတ်ဘူးအကုန်လုံးစစ်တပ်ကတချို့လူကြီးတော်တော်များများကစီးပွားရေးရာကိုနောက်ပေါ်ရနေပြီးတော့အရင်ကြီးတွေစိုက်ထုတ်ပြီးတော့မှနှလုံးသုံးလုံးဘောလုံးတိုင်နေရောဘာအကုန်လုံးနောက်ပေါ်ရနေဒါတော့လောက်ထားပြီးတော့မှာဟိုကရေရလာမေးလို့ရှိရင်ဒါဘုံကြီးဘယ်သူနဲ့ကျွန်တော်နဲ့အကျိုးလူလောက်တာလဲဆိုလို့ရှိရင်မဖမ်းရတော့မဖမ်းလို့မရတော့ဘူးဒါမျိုးတွေပေါ့နော်ဒီဟာတွေအများကြီးရှိလောက်ပါတယ်ပတ်သက်ပါတယ်ပတ်သက်ကျွန်တော်ဆိုအဲ့အကြောင်းကိုကျွန်တော်ပေပယ်နေနေပြောလို့ရှိတယ်ပေါ့နော်ပေပယ်နေနေပြောရှိကြအဲ့စိန်လုံဂိတ်ဆိုတဲ့နေရာဒီဟာဒီစိန်လုံဂိတ်ကအရင်ကမရှိရင်ဒါပမော်လွယ်ကျယ်ပေါ့နော်ပမော်နဲ့လွယ်ကျယ်ကားလမ်းပိုင်းမှာသွားအလေးမှာတော့မှတိုင်နေပုံပေါ့နော်အခုတော့ပြောအောင်ပြောပါကျွန်တော်ထိုင်တဲ့အချိန်မှာပြူပါဖို့ပေါ့အဲ့ဒီမှာသူကအကြီးဆုံးအနေနဲ့နေရနေရတော့အဲ့ဂိတ်ကနေဖြစ်ချင်များဟာကတော့အဲ့ဂိတ်မှာအရင်ဆုံးဖွင့်တော့ကျန်တဲ့ဂိတ်နှစ်ခုရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဂိတ်နှစ်ခုကဒီစိန်လုံဂိတ်ကဖွင့်ပြီးမှဖြတ်လို့ပြေးတယ်အဲ့ပြီးရင်ဟိုဘက်ဆိုလည်းစိန်လုံဂိတ်ကတွန်းထားရင်ဖွင့်ပြီးရတယ်အဲ့ဝင်ခွင့်ပေးတော့နော်အဲ့အဲ့မှာသူကပြောမွေးရစီဝါတယ်ပေါ့အကုန်ရှိတယ်အကုန်ရှိရင်ချောင်းစင်းလားဘေးပြူလားပြီးရင်လူကုန်ဘူးလားတဲ့အတိကတဲ့ပေါ့ကျွန်တော်အဲ့တဲ့ဆိုလို့ပြောတာအဲ့ဒီဒီမှာထားထားတာသူရဲ့ရည်ရွယ်ချက်ကသူတက်ဖမ်းဖို့တက်ဖမ်းဖို့ဒီဖွဲ့တွေကတရားမဝင်တက်တယ်တကယ်လို့ပါလာတယ်ဆိုရင်ဖမ်းဖို့ဆိုရင်ထားထားတာဒါပေမဲ့တကယ်လည်းမဖြစ်လဲဆိုဖမ်းတဲ့အောင်ထောင်ကြဘူးလေတက်ဖမ်းတဲ့အောင်ထောင်ကြဘူးလေအဲ့တက်ဖမ်းတဲ့ရာရှိကိုထောင်ချမယ်ဘာလို့လဲဆိုတော့
လူကြီးတစ်ဖြစ်နေလို့အဲလူကြီးတစ်ဖြစ်နေတော့အဲ့တော့ဘုရားပြောဒီဟာလေးအပိုင်ရှင်မရှိကြအကြောင်းရှိတော့အဲ့တော့တကြီးဖမ်းမိပြီဆိုတာနဲ့သူကအဲဒီကားပေါ်ပါတဲ့ဒါကားသမားပေါ့နော် driver သူကထွက်ပြေးထွက်ပြေးဝင်ပြေးသူကပြေးဝင်ပြေးပြီးရင်အပိုင်ရှင်တော့ဘာဝရန်ထုတ်ဝရန်ထုတ်အဲအဲ့တော့သူကပြီးရင်တစ်တော်ဆိုဘာလုပ်လဲဆိုတော့အဲ့လိုမျိုးတကြီးဖမ်းမိသွားပြီဆိုရင်သူကနှက်စီးပြန်လုပ်ပြရတာဟုတ်ဘာလို့လဲဒီလမ်းကြောင်းမှာသူတို့လှုပ်ရှားတာတွေအကုန်လုံးဒီကုန်တွေတရားလည်းသိတယ်။တကယ်ကြောင့်သူတို့ကားကိုဖမ်းပြီဆိုရင်နောက်ကတက်အကုန်တိုင်။အဲကြောင့်သူကအဲ့လိုမတိုင်ဖို့အတွက်ကိုမင်းတစည်းကိုဖမ်းလိုက်ပြီဆိုရင်နောက်တစည်းကိုပတ်စံမျိုးပဲလှုပ်ပေး။အဲ့လိုမျိုးအဲ့လိုပုံစံမျိုးတွေအရဆိုလှုပ်ရဆိုပြီးအဲ့လိုလှုပ်တဲ့အချိန်မှာဒီဒီအရာရှိဘက်ကဒီအကြီးပိုင်းတွေပေါ့နော်ဒီစစ်တပ်ဘက်ကအရာရှိကြီးတွေရဲ့ပစ္စည်းတွေပါပါလာ။ပါလာတော့ကျွန်တော်အဲ့ဒီရောက်ကလို့ကျွန်တော်ရှိမှနေခဲ့မှုတဲ့ဒီအရာရှိရှိပေါ့နော်အဲ့စခန်းတစ်ခုကတက်ပါအဲ့လိုဖမ်းတဲ့အချိန်မှာဖမ်းရကောင်းလားဆိုပြီးတော့သူအဲ့လိုပြောသူထောင်ထောင်ကြသူကဘလို့လဲဆိုတစ်ဖမ်းလို့ထောင်အဲ့တစ်ဖမ်းလိုက်လို့ဆိုပြီးတော့ကြောင်းပြချက်တော့မဟုတ်ချာကြောင်းပြချက်တယ်သူပြဿနာတောင်းတော့ပြေပေါ့ဒါဆိုတော့ဘလို့လုတ်လိုက်လဲဆိုတော့အဲ့တစ်ဖမ်းခံရပြီးရဲ့အချိန်မှာသူကမကျင်တယ်မကျင်တော့ကြတော့အဲ့ဂိတ်ကနေတစ်ကိုကြော်အောင်လုပ်အဲ့ဂိတ်ကိုအဲ့ဂိတ်ကမသိလိုက်ဘူးလေတစ်ကကြော်သွားအောင်လုပ်လုပ်ပြီးမှအဲ့ဂိတ်ရဲ့အကြော်ချက်မှာဖမ်းခိုင်းချားပွဲတော့ဖမ်းခိုင်းဖမ်းခိုင်းတော့ဒီကောင်ကထွက်ပြေးတဲ့ပုံစံဖြစ်သွားမှန်တကယ်ဒီကောင်မသိဒါပေမဲ့ဒီကောင်ကိုထောင်ချကြတယ်အဲ့လိုပြောအဲ့တော့အဲ့လိုထောင်ကြပါရှိအဲ့တော့ဒီလောက်ွက်တွေအကုန်လုံးကသူတို့လည်းသူတို့ခြေနေကြည့်ပဲပေါ့နော်ဒါတွေအကုန်လုံးကသူတို့ဒီမှာရှိမှနိုင်ငံမှာရှိတဲ့တရားမဝင်ကိစ္စရဲ့မွေးစီမှာမဟုတ်အကုန်လုံးကသူတို့ခွင့်မပြုရင်ဘာမှလုပ်လို့မရဒါအဲ့လိုပုံစံမျိုးပေါ့နော်လုပ်မယ်ဆိုရင်လည်းသူတို့ပတ်စံမပေးပဲနဲ့ဘယ်သူမှသွားလို့မရညကျတော့မွေးစီချက်ခုတွေမဟုတ်ပါဘူးပေါ့နော်အဓိကတော့ဒီတရားမဝင်ကိစ္စရဲ့မှန်သမျှအကုန်လုံးအကုန်ပါတဲ့ဒါဒီပြည့်စုံပစ္စည်းတရားဆိုင်ဆိုင်ကယ်ဝတ်တော့ကအားဆက်သွေးအဒီဟိုဆောက်လို့ရေးကအကုတ်တက်တော့ဘာလို့ညာပြောမနေကုန်ပါမိတွေ့ရတာပါဘောနော်အဲ့လိုဟာတွေအကုန်လုံးကအာဒီစစ်တပ်ကဘောနော်စစ်တပ်ကအကြီးကဲတွေအကုန်လုံးကဒီထဲမှာပါဝင်ပတ်သက်ပြီးသူတို့ရဲ့ share ရောအများကြီးပါတယ်ဆိုတော့ပြောချင်တာဘောနော်အဲ့တော့နောက်ပိုင်းနေပါလေကျွန်တော်နေခဲ့ရတဲ့အဲ့ land mine အကြောင်းဘောဘလုံးကစီးကျုပ်ခုနဲ့တော့ပြောပြမယ်အသေးစိတ်အရင်စိတ်ဝင်စားကြကောင်းအဲ့ဒါပြောပြတော့ဘောနော်ဖုန်းပြေလို့ဟိုဖုန်းဆိုင်လို့ပြောတယ်နောက်ပါတော့ပြောပါဦးအဲ့တော့ဒါနောက်တစ်ခုကတော့ဒါဒါလေးကတော့ကျွန်တော်ဒါ2021အစောပိုင်းမှာဒါအစောဆုံးစီရင်လုပ်ပြီးတော့ဗောနော်ဒီကားပေါ်နေပြီးတော့သူရှင်းပြအချိုးချောင်းရှင်းပြနေတယ်ရဲမူကြီးဆိုပြီးတော့ပြောတာရဲမူတော့ရဲမူတော့ဘူးရဲမူဗောနော်ရဲမူကြီးအကြောင်းကိုဒါမသိရတော့လို့အဲ့အကြောင်းသိရတယ်ကိုပြောပြပေးပါဗောနော်ဟောသူကတော့မိသားစုနဲ့အတူတူပေါ့အေးချမ်းချမ်းတနေရာမှာရဲမူတင်ပေးဖို့ရဲချမ်းတနေရာမှာရှိပါတယ်ဗောရှိပါတယ်ရှိပါတယ်ရှိပါတယ်ပြီးတော့အဲဘယ်လိုပြောလဲဟိုလုံးဝဒီစောသားမျိုးသားပြောက်သွားတယ်ဆိုတာလေဒါသူတို့ရွေးကြောက်လည်းဖြစ်မယ်ချောက်ကြောက်လည်းဖြစ်လို့မဟုတ်ဘူးအဲဒါမဲ့ဘုကကိုပြန်ပြီးတော့ရောက်သွားမျိုးပါမျိုးဘာမှမဟုတ်ဘူးတော့ကငယ်ချင်းလွတ်လွတ်ကင်းကင်းနေအောင်သူကအေးချမ်းချမ်းနဲ့ရောက်ရှိပြီးတော့ဒါရှိနေအသက်ရှိချင်ချာရှိနေပါတယ်ဘောနော်နောက်တစ်ခုကဒါကြောင့်ဒါတော့ဟိုပါပေါ့နန်းရှင်တိုင်းတဲ့ခါပြီးပေါ့နော်ဒီကပေါင်ထဲကိုရောက်သွားတဲ့အာစစ်တပ်ကအကောင့်ကြီးကြီးတွေရဲ့နေထိုင်စားတောက်ရတာနဲ့ပြီးရင်မေစုနဲ့တမလိုက်ဦးဝင်းမြင့်တို့နေထိုင်စားတောက်ရတာနဲ့တူပါသလားတို့ထောင်ထဲမှာကဘယ်ပြောမလဲတော့ဥပမာပေါ့ဒီလက်ရှိအဲဒီဘုံမြင့်ထွန်းလို့ပေါ့နော်ဟာဘုံမြင့်ထွန်းလို့ဆွတ်ထွတ်တို့အဲဒီဟွာဖြစ်တာပေါ့ထောင်ကြတယ်အဲ့တော့ထောင်ကြတယ်သူတို့ကလည်းထောင်ကြတော့တယ်ဒါပေမဲ့သူတို့ရဲ့တငယ်ချင်းတွေတို့ဟာနော်သူရဲ့လောဘကိုင်းမဲ့ရင်တော့သူရဲ့ဂျူနီယာတို့သူစီနီယာတို့ကလက်ရှိစားကစားထဲမှာရှိနေတော့တာဝန်ထမ်းဆောင်နေတော့မယ်ဆိုတော့ထောင်ကဒီအပြင်မှာတာဝန်ထမ်းဆောင်နေတဲ့လူတွေကိုကြောက်ရတယ်ဟုတ်တယ်ကြောက်ရတယ်ဘာလို့လဲဆိုတော့ဒီလေးတို့ဒီအကျိုးတရားဆိုဒီလေးအောက်မှာရှိတယ်ဒီလေးအောက်မှာရှိတာဖြစ်တယ်သူကြောက်ရတယ်ကြောက်ရတော့သူကထောင်မှုလမ်းကြောင်းလိုက်မြေအောင်လားငါတည်းရေးအေးဆူကငတ်တဲ့ငယ်ကြီးမိုးမြင့်ကငတ်တဲ့ငယ်ကြီးဆိုလို့ရှိရင်ဟိုတင်းမှုပြောက်ဆိုလို့ရှိရင်ထောင်ကြတာဒီဟိုရွှေညောင်းတောင်လေးလုံးထောင်ပေါ့ဟုတ်တောင်လေးလုံးထောင်မှာထောင်ကြတဲ့အချိန်မှာဆိုလို့ရှိရင်ကိုအလုပ်တင်21ကောင်ဟုတ်ကဲ့ကိုကလွတ်သွားတော့ကြာပြီဟို2017လောက်ကကြာ2017လောက်ကဒီဘိုးကင်းမှာရဲဘော်ကိုရိုင်းရနေပြီးမှလက်လွန်သွားတယ်ချုပ်သားကိုရိုင်းရနေလက်လွန်သွားလက်လွန်သွားပြီးတော့ပေသွားတော့ချုပ်သားဆုံးသွားတော့ဆုံးသွားတဲ့ပတ်သက်ပြီးတော့သူထောင်ငါးနှစ်ကြာတော့ထောင်ငါးနှစ်ကြာတော့သူဆိုလို့ရှိရင်ထောင်ကြပြီးတော့နှစ်လားသုံးလားလောက်ကြာမှာကိုရဲ့အပြင်မှာတွေ့တယ်ဟုတ်အဲဈေးရွယ်ဝယ်ကြဟာအဲလုပ်ပြီလားမလုပ်သေးဘူးတဲ့အပြင်မှာဈေးဝယ်ပါလုပ်သေးဘူးတဲ့ဒါပေမဲ့ तू တီးကြအိမ်ဒီဝန်ထမ်းအိမ်ယာပုံစံမျိုးမှာဒီထောင်ဝါတာတွေနေတဲ့ဝန်ထမ်းအိမ်ယာပုံစံမျိုးမှာအဲအဲ့အိမ်မှာဟိုထားပေးတယ်ပေါ့နော်
ထားထားပေးတယ်ပြီးတော့သူအပြင်သွားပါညာအဲ့လိုမျိုးဒီလိုဝဲတဲ့ဟာဝဲဒီကပတ်စံဝင်ကြီးလေပတ်စံတာမန်လူတယောက်လိုပဲအဲတာမန်လူတယောက်လိုပဲတာဝန်တန်းလိုပဲဟုတ်တယ်အင်းစည်းနေရတယ်ပေါ့နော်ပြီးလို့ရှိရင်တချို့အရာရှိတွေဆိုလို့ရှိရင်လည်းသူကဒီရုံးလုံးမိုင်းဆိုင်ရာသူကထောင်လေးရပြန်သုံးတာကိုရုံးမှာကွန်ပျူတာကွန်ပျူတာကင်ဖို့လို့ဒီအစီအစဉ်အရဖြစ်ဖို့လို့အပြင်ဒီထောင်သူတက်တန်းတွက်တာကသူအများကြီးဝင်ကြီးလေဒါတွေပြန်ပြီးတော့မှတာဝန်ခံရတာလည်းရှိတော့ခံရပြီးတော့မှ AC တက်တက်တာတာနေခိုင်းတော့အဲ့တော့ဟိုချစ်တက်နဲ့ဟိုအနေကြတော့ဆကားဆားနဲ့ဒီအချင်းနဲ့ကြတော့သူကကန်ကြုံကြီးကြုံကန်ကြီးသွားနေဟုတ်ဟုတ်သွားနာဖြစ်တဲ့အတွက်သူကဒီဒီဆကားဆားအဖွဲ့ကြီးထောင်ကြပြီဆိုရင်တော့ဟိုတော်တော်ကို AC လေးအဆင်ပြေပြေနေရတယ်လို့ပြောနေတာပေါ့နော်စလိန်ချိန်နဲ့စလိန်ပေါ့ရဲချိန်နဲ့အရက်ဒါမျိုးကြားတယ်ပေါ့နော်အဲ့တော့လက်ရှိဟိုကကြတော့ဒီဒေါ်ဆန်းစုကြည်တို့အစတိုင်းပြင်မြင်တော့ကြတော့ဒီလိုမျိုးထားခံရတဲ့အကြောင်းမရှိဘူးဟုတ်အကြောင်းရှိဘာလို့လဲသူနဲ့ဆက်နွယ်နေတဲ့လူတွေအပြင်မှာမရှိတော့ဟုတ်ဘယ်လိုလဲဘောလုံးကိုပြရဒီပြရတော့အတူကိုအထောင်ဝန်တာတွေ့ဖို့တော့မယ်ဟိုဟိုဘာလဲမွေးနေတာဟုတ်လားသူမွေးနေတာဟုတ်ပြီးခဲ့တဲ့သူ9လပိုင်းဒါမျိုးက6လပိုင်း19ဟုတ်6လပိုင်း19နဲ့လူတွေဟိုဒေါ်စုမွေးတာကဟုတ်အဲ့ချလာမှာဆက်ပေါ်နေလို့အဲ့တော့အဲ့ဒီဒီမှာတူတာကမြေပြာဟိုကတန်ရုံမှာတွားပြီးတော့မှဟိုကဖြစ်ပေါ်တာအဲပန်ပန်းဒီလေးပို့ပေးပါဆိုပြီးတော့မှပို့ခိုင်းတာလေပို့ခိုင်းတာတော့မှသူကလုံးဝဒီတန်ရုံလေးကအကြောင်းမပြန်ဘူးလေအဲပို့ပေးလို့မရပါဘူးပါညာအဲ့လိုမျိုးပေါ့နော်ထားတာကတော့ဘလို့မှတူနိုင်နေအကြောင်းရှိဘူးအဲဟိုနိုင်ငံရေးကျင်းသားနဲ့ဟိုကနေရတော့ဒီထောင်းထဲမှာအင်တာခွဲကြပါတယ်ပေါ့နော်ဟုတ်ကဲ့ဒါလေးပြောရင်တော့ရှိရတယ်ပေါ့သူကအေးဘုံကျုပ်တွေပါလာနေဆိုလဲအဲမှာလေအဲ့လိုပေါ့ဒါအကောင်ကြီးလာတဲ့ညခုနကအစင်းနေနေတရင်မှုလောက်အစင်းတော်မှာခုနကဘောင်းကိုနေရတယ်ဆိုရင်ခုနကဘုံကျုပ်တွေပါလေဆိုတော့ပြောမိတယ်တော့နော်အဲပြီးရင်ချို့ဆိုအဆိုင်မှုတိတ်နေတာပြောတယ်ခင်မမတိတ်တော့ထောင်ချနေတာပြောတာအဲမဲ့အခြေချုပ်ပဲထားတာနော်အဲ့လိုမျိုးပါသူတို့ထုတ်ပြန်တာမှမရှိဘူးပေါ့ပြွေးလင်းမြင့်တာမှမရှိဘူးလားခုနလိုပေါ့ဒါမေဆုလိုတမန်ကြီးလိုဆိုရင်ဒါသူကတမင်ဖိနစ်ရှင်လိုထောင်ချတယ်တမင်ကိုထိမ့်သိမ့်ရှင်လိုထောင်ချပြတယ်ပေါ့နော်သူတို့လုပ်တဲ့အလုပ်ကဘာမှပြစ်မှုကမရှိဘူး။ဒါမှစစ်တပ်ကအောင်ကြတော့ပြစ်မှုကြီးဖြစ်သွားလို့မဖြစ်မနေထောင်ချလိုက်တာ။အင်း။အကြမ်းကမှဖုံးလို့ဖိလို့ရတာဆိုရင်တခြားဖုံးဖိပြီးသေးရပါတယ်။ဘာလို့လဲဆိုတော့အစင်းစင်းအေးယူလာရှိတာစစ်တပ်က။အဲ့တော့တရင်မှုကြောက်ကဒါမျိုးလုပ်လိုက်ပြီဆိုရင်ဘယ်ဟာဘုံကတော့ထိ။အင်း။ဘယ်ဟာဘုံကထိပြီဆိုရင်တမဘုံကဆင်းနေသွား။အဲ့ဒါကြောင့်သူတို့အစင်းတွေမရောက်ဖို့အတွက်ကိုသူကတရင်မှုနဲ့တည်းထိုးချလိုက်တာရှိတယ်။အသုံးချလိုက်တာရှိတယ်။အဲ့ဒါကြောင့်အဲ့တရင်မှုကျင်းတဲ့ဖို့အတွက်ကိုသူကတမျိုးမျိုးနဲ့ပြန်ပြီးတော့ဒါပါစားပေးတာမျိုးပြန်ပြီးတော့အသုံးပြုတာမျိုးဒါပြည့်သူ့ကိုနှစ်သိမ့်တာမျိုးအဲရန်ရပုတ်ပေးတာမျိုးဒါသာရိတ်ခါပြန်ပေးတာမျိုးအဲ့လိုမျိုးပုံစံမျိုးရှိတော့ကြတာသူတို့ကိုကြတော့စစ်တပ်ကအခွင့်အရေးပြောသူကမဖြစ်မနေဘူးလို့သူတို့တီတီရောက်လာမှဆိုးလို့ဆိုတဲ့ဟာမျိုးနဲ့သူထောင်ချလိုက်တာရှိမယ်မဖြစ်မနေဘူးလို့ဆိုပြီးတော့ထောင်ချလိုက်ရတာရှိသူကထောင်ချလိုက်ရအဲ့လိုပေါ့ဒီဘက်ကကတော့မေဆုလို့ပြောတာကြတော့ထောင်ချခြင်းလို့ထောင်ချခြင်းလို့ဆိုပြီးတော့ဒီလိုမျိုးပုံစံဖိနေပြီးတော့လောက်တာဆိုတူနိုင်ကြအကြောင်းကိုမရှိဘူးပေါ့နော်ဟိုဒီစစ်တပ်ထဲကောင်တွေကြသူတို့ကပြန်ပေါင်းအဲဒီဘက်မှာကျတော့အမျိုးမျိုးနှိမ့်ဆက်မျိုးမျိုးကြက်အောင်လုပ်မယ်ပေါ့နော်အဲကြောင့်အာညှို့ထုတ်တာပါညာအဆပ်ပေါ့နော်ကျွန်တော်တို့ချူရရင်ကြားရတာဆိုမျက်နှာအဝေးစီးတာဘာလို့ညာလဲသူတို့လုပ်တဲ့ပြစ်မှုကနိုင်ငံတစ်ခုလုံးကိုပြီးရောင်းစားနေတဲ့ပုံတော့မကြည့်ဘူးပြဆိုတော့အဲအဲ့လိုဟာမျိုးကိုကျတော့လောကကောင်းကောင်းဟိုမှာဖြစ်ပြီးတော့ခုနလိုဒါကျွန်တော်ဒီဘက်ကဒါဒီနိုင်ငံရေးအကျဉ်းသားတွေကျတော့အဲ့လိုဖိနစ်တာဆိုရဲစစ်စစ်လုပ်တာမျိုးရှိတယ်ဆိုတော့ကျောင်းရိုးရိုးလေးပဲတွေ့ကြည့်မယ်ဆိုရင်ကိုပဲဒီနှစ်ခုကတူနိုင်ကြအကြောင်းမရှိဘူးဆိုတာလေးကိုကျွန်တော်ဒီနေ့ကနေဒါပြောချင်ပါတယ်ပေါ့နော်အဲ့တော့ဒီမေကွန်နေဆိုတာလေးဒါကျွန်တော်ဒီလောက်တက်တလောက်ပေါ့နော်ကျွန်တော်ချူဟိုင်လည်းကျွန်တော်ကိုယ်တိုင်ဂျုံရရှိတယ်ချူဟိုင်ကြောက်လည်းကျွန်တော်ကျွမ်းကျင်နေနေပေးရဟာလည်းမလို့ကျွန်တော်လက်လက်မိများပြောပြရရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဖြစ်လေးကိုလည်းဂျင်းနေလိမ့်မယ်လို့ထင်ပါတယ်နောက်ပိုင်းနေမှာလည်းကျွန်တော်ဒါရှင်ရှားကွန်မန့်နေမှာဘလို့ကွန်မန့်မျိုးတွေကျွန်တော်ပြန်ပြီးတော့ reply လုပ်ပေးမယ်ဆိုတော့ကိုဆောင်းပြပေးကြပါဦးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်